အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းဒုတိယ3 channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရနော်ကျွန်တော်ဒီကနေ့မှာကတော့အခွေနဲ့ပတ်သက်တဲ့ဟာလေးတွေကိုကျွန်တော်ပြန်ပြီးတော့သုံးသပ်ပေးသွားမှာဖြစ်ပါတယ်ပြီးတော့တပတ်စာထွက်ခဲ့တာလေးကိုလည်းပြန်လည်သုံးသပ်သွားမယ်ပြီးလို့ရှိရင်ကျွန်တော်တို့အခုခွန်ခေါ်အပူးထွက်ထားတယ်ဗောနော်အဲ့ဒီခွန်ခေါ်အပူးထွက်ထားပြီးတဲ့အတွက်ဘာဆက်ထိုးပေးရမလဲဆိုတာကိုလည်းကျွန်တော်ကဒီဗီဒီယိုမှာပြပြပေးသွားမယ်အဲ့တော့ဗီဒီယိုလေးမပြောခင်ကျွန်တော်မိတ်ဆက်ပေးဦးမယ်ကျွန်တော်ဒီကြားထဲပျောက်နေတာကကျွန်တော်မှာဒီ Telegram နဲ့Viber မှာကျွန်တော် run ပေးနေလို့ဗောနော် Telegram နဲ့ Viber မှာဆိုရင်ကျွန်တော်ဒီမှာအခွေတွေရောမနေ့ကဆိုလဲကျွန်တော်တို့ခွန်ခွန်ပူးထွက်ခဲ့တာတွေကကျွန်တော်ဒီမှာ246ခွန်အခွေနဲ့ကျွန်တော်တို့ဒီမွေးကနန်းလေးနဲ့လည်းကျွန်တော်ပေးထားခဲ့ဗောနော်အဲ့ဒီမှာကျွန်တော်တို့နေကုန်းစာထီကေးတွေအစားကျွန်တော်တို့ Viber မှာရော Telegram မှာရောကျွန်တော်ကအကုန်ပေးတယ် free ပဲချပေးတာများတယ်ဗောနော်ဒီ Viber မှာဆိုလဲကျွန်တော်ကဒီ Telegram နဲ့အတူတူပဲဗောနော်အဲ့တော့မိတ်ဆွေတို့က Viber 33 Telegram 33ကျွန်တော်ရဲ့ကတူလေးမှာလွှာ join လို့ရတယ်အဲ့ဒီ group လေးကလည်းကျွန်တော်ပင်မတင်ပေးထားတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဆရာပိုင်းဒီကျွန်တော်ရဲ့ဒီ channel တွေကိုဝင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီညာဘက်လိုနည်းနည်းဆွဲလိုက်ဆွဲပြီးဒီမှာ community post ဆိုတာလေးရှိတယ်အဲ့ဒီက community post နားတွေ့လို့ရှိရင်ကျွန်တော်လေး online ဆွဲလိုက်လို့ရှိရင်ဒီမှာ remote လေးကိုနှိပ်လိုက်ပါတော့ remote နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာ viber 3တဲ့သူတွေအတွက်ကဒီမှာ viber 3တဲ့သူတွေအတွက်ဒီမှာ link ရှိတယ် telegram 3တဲ့လူတွေက telegram 3တဲ့သူတွေအတွက် link ရှိတယ်အဲ့ဒီကနေဝင် join ပြီးလို့ရှိရင်ကျွန်တော်ရဲ့ viber နဲ့ telegram တွေကိုရောက်သွားလိမ့်မယ်ဒါပေမဲ့မိတ်ဆွေတို့က viber နဲ့ telegram တော့ဖွင့်ထားဖို့လိုတယ်ပေါ့နော်အဲ့ဒီလိုဖွင့်ထားမှသာကျွန်တော်ရဲ့ဒီ viber နဲ့ telegram group စီကိုရောက်မှာပေါ့နော်အဲ့ဒီမှာဆိုကျွန်တော်ပြမနေ့ကဆိုရင်ခွန်ခွန်ထွက်ခဲ့တယ်မနက်9တက်ကတော့ကျွန်တော်ပြီးမထားဘူးမနက်ဟိုဒီညနေပိုင်းမှာခွန်ခွာထွက်ခဲ့တယ်ပြီးလို့ရှိရင်ကျွန်တော်အရင်ဘက်ကဆိုရင်ကျွန်တော်အခွေလေးတွေအများကြီးချပြရပါတော့မနက်အရင်ဘက်ကဆိုဒီမှာဆိုလဲ30ရက်နေ့ကထွက်ခဲ့တာကဟိုဘာနဲ့အဲ့နေ့ကကျွန်တော်ထွက်ခဲ့တာ96နဲ့53ရထင်တယ်လားဟိုကျွန်တော်တခြားတော့ထွက်စဉ်ပြန်မကြည့်ရအဲ့ဒီမှာကျွန်တော်ဒီမှာဆိုလဲနေကုန်၃လုံးခွေပူးနဲ့အထီးကီးပြလိုက်တာကွတ်တီအောင်နဲ့ပေါ့နော်နေကုန်အောင်နဲ့ပြီးရင်အဲ့ရှိမှာဆိုလဲ၄ခွန်လားမသိကျွန်တော်တခြားထည့်ပေးခါလိုက်ကြည့်ရနော်အဲ့တော့မိတ်ဆွေကပြီးတခုပြောချင်တာ 2D3 ထိုးမဲ့သူတွေကကျွန်တော်စီမှာဟိုကျွန်တော်အေဂျင့်လုပ်နေတဲ့နေရာလေးမှာလာပြီးထိုးပေးလို့ရရပါတော့ဒီမှာဆိုကျွန်တော်ဒီကျွန်တော်ရဲ့ group လေးမှာတင်ပေးထားတယ်ဘိုင်မာလေးတင်ပေးထားတယ် Telegram မှာလည်းတင်ပေးထားတယ်အဲ့ဒီမှာလာပြီးတော့ 2D ထိုးပြီးတော့ဆော့လို့လည်းရရပါတော့ကဲအဲ့တော့ကျွန်တော်ကဒီနေ့ကပြောပြမှာကအခွေအကြောင်းနဲ့ပတ်သက်တာကိုပြောပြသွားမယ်။အရင်ဘက်ကကျွန်တော်တို့4001ဆိုတဲ့ကျွန်တော်တို့ထွက်ကနန်းလေးပေါ့နော်4001ဆိုတဲ့ထွက်ကနန်းလေးနဲ့ပတ်သက်တာကိုလည်းပြောသွားပြမယ်။အဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစားဆုံးကြည့်ပေးပါဦးနော်။အဲ့တော့ကျွန်တော်တို့ကအခွေအကြောင်းနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ကနေစပြောပေးမလဲဆိုလို့ရှိရင်ကျွန်တော်ဒီကနန်းလေးကိုကျွန်တော်တစ်ချက်စကရင်ရှော့ရိုက်ထားလေးကျွန်တော်ပြမယ်နော်။တချို့ကကြတော့ကျွန်တော်ဒီမမြင်အောင်ပါညာဖြစ်မှာဆိုလို့ကျွန်တော်တကယ်လို့မမြင်အောင်ဆိုလို့ရှိရင်အဲဒီကျွန်တော်ပြောတဲ့အတန်လေးကိုတော့တရားနားထောင်ထားပြီးလို့ရှိရင်ရလိမ့်မယ်เนาะအဲ့တော့ကျွန်တော်အခွေကနေစပြောသွားမယ်ပထမတစ်ခွေက 3D ထွက်ပြီးတဲ့အခွေ 3D မထွက်ခင်နဲ့ထွက်ပြီးတဲ့အချိန်မှာကျွန်တော်ထိုးပေးရမယ့်ခွေက2460အခွေအဲ့ဒီက2460ခွေကနေပြီးတော့မိတ်ဆွေတို့ကဒီအဲ့အခွေကိုဒါစက်တိုက်မွေးမယ်ဆိုလို့ရှိရင်ဟိုကျင်းဒီပါအနည်းဆုံး2ကွက်ကတော့ထွက်လိမ့်မယ်ဟိုကျင်းဒီပါအနည်းဆုံး2ကွက်ကတော့မထုံးစားမရှိထွက်လိမ့်မယ်အများဆုံး4ကွက်ထိထွက်တယ်အနည်းဆုံး2ကွက်2ကွက်တော့ထွက်ပြီးတယ်အဲ့တော့ 3D ထွက်ပြီးတဲ့အချိန်မှာမိတ်ဆွေတို့ကထိုးပေးရမှာ2460ခွေတဲ့အဲ့တော့ကျွန်တော်တို့ကဒီမှာ 3D ထွက်ပြီးတဲ့အချိန်မှာကျွန်တော်တို့သွားပြီးကြည့်လိုက်တဲ့အခါမှာ2460ဖြစ်တဲ့အတွက် 3D ထွက်တဲ့ရက်ကကျွန်တော်2ရက်နေ့ကထွက်ခဲ့တယ်ဒီမှာ2ရက်နေ့မှာထွက်ခဲ့တယ်အဲ့တော့ဒီ3ရက်နဲ့ဒီမနေ့က9ရက်ဒီနေ့ကတော့ကျွန်တော်တို့ဒီ10ရက်နေ့ပေါ့နော်အဲ့တော့2460ဆိုတော့2460အဲ့ခွေပဲဇက်တိုက်မွေးမယ်ဆိုလို့ရှိရင်ဒီမှာ60ဆိုပြီးတော့တကွက်ထွက်တယ်ဟုတ်ပြီနော်ပြီးလို့ရှိရင်2ဆိုတော့တကွက်ထွက်တယ်ပြီးရင်ဟောဒီမှာခွန်ခွန်ဆိုတော့တကွက်ထွက်တယ်အဲ့တော့3ကွက်တောင်ထွက်တယ်ပေါ့နော်2460နော်2460အဲ့ဒီမှာဆိုရင်60ထွက်မယ်ပြီးရင်2ထွက်မယ်ပြီးရင်ခွန်ခွန်ထွက်မယ်ဒါတော့ဒီတခွေနဲ့ပတ်သက်တာကိုပြောပြပေးတာနော်ဒါ3ထွက်ပြီးတဲ့အချိန်မှာမိတ်ဆွေတို့ခွေပေးရမယ့်တခွေကဘာလဲဆိုလို့ရှိရင်2460ခွေမှတ်ထားမယ်ဒါ 3D ထွက်ပြီးတဲ့အချိန်မှာခွေပေးရမယ် 3D မထွက်ခင်3ရက်လိုမှာဆိုတော့ဒါကိုမွေးလို့ရတယ်ဒါ2460ခွေပြီးသွားပြီเนาะပြောပြပေးမယ်ဒါပြီးလို့ရှိရင်ပြန်ကြအခွေပြန်ကြခွေဆိုတာကဘာလဲဆိုလို့ရှိရင်ပြန်ကြခွေဆိုတာဒီအရင်ဘက်ကကျွန်တော်တို့ပြရမယ်အရင်ဘက်ကကျွန်တော်တို့4ခွန်ပြန်ကြရှိခဲ့တယ်ဗျ4ခွန်တော့ဒီမှာเนาะဒီမှာ3ရက်နေ့ရ4ခွန်ထွက်ထားတယ်ပြီးလို့ရှိရင်အဲ့ဒီတစ်ပတ်လုံးမှာကျွန်တော်တို့ဒီအစနေ29ရက်နေ့မှာလည်းဟိုဒီမှာ4ခွန်ဆိုပြီးထွက်ထားတယ်4ခွန်ကွန်တက်လို့သူကထွက်ပြီးထားတယ်အဲ့တော့4ခွန်ဒီမှာလည်း4ခွန်ဒီမှာလည်း4ခွန်ဆိုပြန်ကြခွေအဲ့ဒီကပြန်ကြခွေကဘာလဲဆိုလို့ရှိရင်1နှစ်4ခွန်နဲ့ဒီ4ခွန်ထွက်ပြီးတဲ့အချိန်မှာပြန်ကြခွေက1နှစ်4ခွန်1နှစ်4ခွန်ခွေလို့ရှိမယ်ဘလို့ခွေတက်ခွေတက်မှာပေါ့နော်ဒါတော့ကျွန်တော်ပြောပြပြမယ်နော်ခွေမယ်ဆိုရင်1နှစ4ခွန်ခွေ1နှစ်1 4 1ခွန်1 4 2ခွန်4ခွန်ပြန်အပူပါရင်တော့တက်နှစ်နဲ့လေးလေးခွန်ခွန်အပူအဲ့ဒါကတလေးနှစ်ခွန်ခွေအဲ့တော့တလေးနှစ်ခွန်ခွေမဲ့ဆိုလို့ခုရှိရင်ဒီမှာကျွန်တော်နှစ်နှစ်ထွက်ပြီးထားတယ်အဲ့ဒီကနှစ်နှစ်ကဟောဒီမှာ
နှင်းနေဆိုတဲ့ခွေပူးလေးပါတယ်အဲ့တော့ဒါကပြန်ကြခွေလေးခုံထွက်ပြီးတာဖြစ်တဲ့အတွက်မိတ်ဆွေတို့ကဒါပြန်ကြဖြစ်တဲ့အတွက်ပြန်ကြဆိုရင်တင်းနဲ့လေးခုံခွေပါโอเคเนาะဒါဆိုရင်ဟိုအခွေတက်ပြီးသွားပြီနောက်တစ်ခုကအပူလာမယ်အပူကဒီမှာနှင်းနဲ့ပူးထားလို့သူ့ရဲ့နှင်းနဲ့အပူရဲ့အခွေကတဲ့ဟောဒီမှာကျွန်တော်ပြန်ပြီးတော့ပြပြမယ်เนาะနှင်းနဲ့ရဲ့ခွေပူးကဟောဒီမှာကျွန်တော်တို့နှစ်လေးခွန်ကိုเนาะနှစ်လေးခွန်ကိုနှစ်လေးခွန်ကိုကျွန်တော်တို့ကဒီပြန်သွားပြီးတော့ခွေပေးရမယ်တဲ့အဲ့တော့ကျွန်တော်ကနှစ်နှစ်ထွက်ပြီးတဲ့ချိန်တိုင်းမှာနှစ်လေးခွန်ကိုခွေပေးရမယ်နှစ်လေးခွန်ကိုအဲ့တော့နှစ်လေးခွန်ကိုခွေတဲ့အခါမှာဟောဒီမှာကျွန်တော်ခွန်ခွန်ဆိုပြီးတော့ထွက်ပေးခဲ့တယ်ဗျာเนาะဒါမနေ့ကမှညနေကြံထွက်ထားတဲ့ခွေလေးပေါ့เนาะနှစ်လေးခွန်ကိုခွေလို့ရှိရင်ကျွန်တော်တို့ချင်းသေးပေါ့ဟိုအခွေကနေဆင်းပေးလိုက်မယ်ဒါပေမဲ့ကက်လျက်ဆင်းလာတော့များတယ်ဆိုပြီးမှတချို့ကြလဲ2ရက်3ရက်ထိဆွဲခေါ်သွားတတ်တယ်ဒါတော့မိတ်ဆွေတို့ဂူးဆိုင်မယ်ပေါ့เนาะအဲ့တော့နှစ်နှစ်ထွက်ပြီးတဲ့ချိန်မှာခွန်ခွန်ကိုဆက်ပြီးတော့နေလေးခုံကိုဖြစ်တဲ့အတွက်ခုံခုံဆက်ပြီးခွေပေးသွားခဲ့တယ်အဲ့တော့ခုံခုံထွက်ပြီးသွားခဲ့ပြီဒါဆိုခုံခုံထွက်ပြီးတဲ့အချိန်မှာဘာကိုဆက်ခွေပေးရမလဲဆိုလို့ရှိရင်ကျွန်တော်ဒီရှေ့မှာပဲပြရတော့မယ်ဒီမှာပြလို့ရှိရင်ကျွန်တော်ဟိုပါဗီဒီယိုကနည်းနည်းဟိုပါဖြစ်မှာဆိုလို့ဒီမှာခုံခုံထွက်ပြီးတဲ့အချိန်မှာမိတ်ဆွေတို့ကခွေပေးရမယ့်အခွေကတဲ့3358ခွေပူး3358ခွေပူးဟုတ်ပြီနော်ဒါကအခွေကိုပြပြပြရနော်ပြီးလို့ရှိရင်အိုမွေးကနအနေနဲ့မွေးမယ်ဆိုလို့ရှိရင်392 292 292ဆိုတာလေးကိုဟိုမွေးလို့ရတယ်ဒါကတော့ဒီခွန်ကုန်ထွက်ပြီးတဲ့အချိန်မှာဟိုမွေးကနနဲ့ခွေပူးလေးပေါ့နော်3358ကိုခွေပူးခွေမယ်ပြီးလို့ရှိရင်3932 292ကိုမိတ်ဆွေတို့ကဟိုကနအဝါဖြစ်ပြရမှာနော်မွေးသဘောအနေနဲ့မွေးလို့ရတယ်အဲ့တော့မွေးသကန်းနဲ့ဆိုရင်3932 292ပြီးရင်ခွေပူးနေနေဆိုရင်ခုံကုန်ထွက်ပြီးရင်3358ကိုခွေပူးခွေပြီးပါဟုတ်ပြီနော်ဒါပဲနော်ပြီးလို့ရှိရင်ကျွန်တော်ရင်ဘက်ကမပြောလိုက်မိတာတခုကမားရလေပါရောဗျာကျွန်တော်ဗီဒီယိုလေးအမြဲပြောမှရအောင်ဗျာဖုန်းကငားရတယ်ဗျာအဲ့တော့ရင်ဘက်မှာကျွန်တော်ကြားပေးခဲ့တာကအလဲပူးမှုအလဲပူးမှုကကျွန်တော်ရှေ့မှာလေဗီဒီယိုတစ်ပုတ်တင်ပေးထားခဲ့ပြီနော်ဒီမှာလေးခွန်ကွန်တက်ဆိုအလဲခွန်တစ်လုံးပူးခဲ့တယ်အဲ့ဒီခွန်တစ်လုံးပူးခဲ့တဲ့အကြောင်းရင်းကိုကျွန်တော်တင်ပေးခဲ့တာကကျွန်တော်ရဲ့ဒီ channel ထဲမှာဗီဒီယိုတစ်ပုတ်တင်ပေးပြီးသားပြီဗျာနော်ပြန်တော့မပြတော့ဗျာကျွန်တော်ဟိုပါဖြစ်နေမှာဆိုတော့ကျွန်တော်တခါလေးပဲလုပ်လိုက်တော့မယ်နော်အဲ့တော့လေးခွန်ခွန်ပူးခွန်တက်နေပါလေကျွန်တော်အောင်မြင်ကြောင်းလေးကပါလဲဆိုတော့ကျွန်တော်တစ်ချက်ပြပြီးမို့အဲ့တော့ပထမဆုံးလေပူးလို့ရှိရင်ကျွန်တော်တို့ကလဲနှလုံးကိုပေါင်းပြရမယ်အဲ့တော့ခွန်ရခွန်ရပေါင်းတော့ကျွန်တော်လေးရှိတယ်အဲ့ဒီကလေးကိုခဏထားမယ်ပြီးလို့ရှိရင်ကြံကနဲနှလုံးဆိုတော့လေးရတရကြံတယ်အဲ့တော့ဘေးနှလုံးကိုပေါင်းတဲ့အချိန်မှာ9ရတယ်အဲ့ဒီက9ကိုကျွန်တော်တို့ကပါဝါနှက်ခတ်ပြောင်း9ရပါဝါက3ည9ရနှက်ခတ်က3ဖြစ်တဲ့အတွက်9 3ည3ဆိုတဲ့ကီလေးရတယ်အဲ့ဒီကကီလေးကိုကျွန်တော်တို့ကရှေ့ကဒီအလဲနှလုံးပေါင်းခြင်းနဲ့ဟိုပြန်ပြီးတော့ခွေပြရမှာဖြစ်တဲ့အတွက်လေးနဲ့ပြန်ခွေတဲ့အခါမှာမွေးကနန်းကဘာရလဲဆိုရင်4 5 4 3 4 3ဆိုပြီးရတယ်4 5 4 3 4 3ကထွက်ခဲ့လားဆိုတော့ဟိုဒီမှာကျွန်တော်ပြန်ပြီးတော့ပြပေးအောင်မယ်4 5 4 3 4ပြီးလို့ရှိရင်ဆိုတော့4 3ပေါ့နော်အဲ့ဒီကကဏ္ဍလေးကခုံခုံအပူးထွက်ပြီးတဲ့အချိန်မှာကျွန်တော်မွေးကနန်းအနေနဲ့မွေးခဲ့တာဆိုလို့ရှိရင်ဟိုဒီမှာ5လေးဆိုပြီးတော့ထွက်ပြီးခဲ့တယ်ဗျာ5လေးဆိုပြီးတော့ထွက်ပြီးခဲ့တယ်နော်ဒါ4 5ဆိုတဲ့ကဏ္ဍနဲ့ကျွန်တော်မွေးကနန်းပြီးတဲ့အချိန်မှာထွက်တာ5လေးဆိုတော့ထွက်ကနန်းအတူတူပဲအဲ့တော့ဒီအလဲပူးမှုရတဲ့ဒါကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်အရင်တစ်ပတ်ကတော့မပြဖြစ်ဘူးဆိုပေမဲ့တချို့ကျွန်တော်ဗီဒီယိုတွေအများကြီးကြည့်နေတဲ့သူကရလိမ့်မယ်ပြီးရင်နံပါတ်1ကကျတော့လေပူးမှုကိုပြိမ်မိမယ်ဆိုတော့ခွင်ပြိမ်မွေးပြီးရင်ဆဲပြီးကနန်းနဲ့တုံညာပြိကလာလာလိမ့်မယ်တော့ဒါလာပြီးတော့အချိန်နဲ့ကျွန်တော်ဖုံးဘိထောင်းသွားမှာဆိုလို့ကျွန်တော်အကောလုံးမပြောတော့ဘူးပြီးရင်နောက်တစ်ခါကျတော့အလေပူးမှုရဲ့လုံးပိုင်ကိုမွေးရမယ်ဆိုတော့ခုနှလုံးပေါင်းကြည့်ဆိုလေလေးလုံးပိုင်ချင်းတိပေါက်လာမယ်အဲ့တော့လေးလုံးပိုင်ထွက်ပြီးသွားပြီးတဲ့နဲ့ကျွန်တော်ထင်တော့ပြီးရင်နောက်တစ်ခါကျတော့ဒီအလေပူးမှုရဲ့တဲပါဝါနှက်ခတ်အလေပူးတာကခွန်သူ့ရဲ့တဲကပါဝါက2နက်ခတ်က3ညဆိုခွန်နဲ့3ညဆိုတဲ့ကဏ္ဍကတဲ့ကျွန်တော်တို့နောက်ပိတ်ဆင်းပြရမယ်တဲ့ခွန်နဲ့3ညဆိုတဲ့ကဏ္ဍနောက်ပိတ်ဆင်းပြရမယ်တဲ့အဲ့တော့ကျွန်တော်တို့အပူးမှုထဲမှာခွန်နဲ့3ညကနောက်ပိတ်ဆင်းလာကြည့်မယ်ဆိုလို့ရှိရင်ဟောဒီမှာ2နှစ်ဆိုတော့နောက်ပိတ်2ဆင်းတယ်ဟောဒီမှာခွန်ဆိုတော့ခွန်တလုံးနောက်2ဆင်းတယ်ခွန်နဲ့3ညဆိုတော့2လဲဆင်းပြီးသွားပြီခွန်လဲဆင်းပြီးသွားပြီ3ညကတော့ဟောဒီမှာဗျာကွက်တီပဲဟောဒီမှာ5 3ည5 6အကုန်ဆင်းပြီးသွားပြီသူကအလဲပူးမှုကခွန်ဖြစ်တယ်ခွန်ရဲ့ပါဝါနက်ခတ်က2 3ညဆိုတော့အဲ့ဒီခွန်နဲ့တုံညာသုံးလုံးကနောက်ပိတ်ဆင်းပြရမယ်ဆိုတော့ဟိုဒီမှာတုံညာတစ်လုံး56ဆင်းတယ်ပြီးရင်နှစ်ကကြတော့ဟိုဒီမှာနှစ်နဲ့ဆိုပြီးအပူအနေနဲ့နှစ်တစ်လုံးနောက်ပိတ်ဆင်းတယ်ပြီးရင်ခွန်တစ်လုံးကဟိုဒီမှာခွန်ကုန်ဆိုပြီးအပူအနေနဲ့နောက်ပိတ်ဆင်းတယ်ဒါကအရင်ဘက်ကကျွန်တော်ဗီယိုလေးရတော့လုတ်ပြီးသားပြီဗျာအလုံးကိုကျွန်တော်ပြန်ပြီးတော့ခြုံပြပေးတာဒါကအလေပူးမှုကနေပြပေးတာမွေးကနန်းနဲ့ထွက်သွားပြီးလုံးပိုင်းလည်းထွက်ပြီးသွားလာပြီးအကုန်လုံးထွက်ပြီးသွားပြီဒါကပြန်ခြုံပြပေးတာအဲ့တော့ဒီတစ်ဘက်ကကျွန်တော်အခွေလေးအလုံးကိုပြန်လဲပြီးတော့ဟိုရှင်းပြပေးခြင်းဖြစ်တယ်ဒီအခွေလေးပေါ့နော်ဒီအခွေလေးကအရင်လည်းကောင်းတာဖြစ်တဲ့အတွက်ဒီခွေတွေကဟုတ်အရင်ကဗီဒီယိုဒီမှာလည်းတင်ပေးပြီးသွားပြီ။ဒါပေမဲ့တချို့ကြတော့ဟို channel တွေကဗီဒီယိုတွေကိုပြန်မကြည့်တတ်ကြဘူးလို့ပြောလို့ကျွန်တော်ကအခုတက်တက်လာပြန်ပြီးတော့ရှင်းပြပေးတာ။အဲ့တော့ကျွန်တော်ရဲ့ဒီ Telegram Viber ကိုမ join တက်တဲ့လူတွေကကျွန်တော်ရဲ့ဒီ YouTube channel ကိုဝင်လိုက်မယ်။ YouTube channel လည်းပြန်ပြပြီမယ်နော်။YouTube channel လည်းပြန်ဝင်မယ်။
channel YouTube channel တွေဝင်လိုက်မယ်ပြီးတော့ဒီညာဘက်နားလေးကိုနည်းနည်းဆွဲပြီးလို့ရှိရင်ဒီ community post ဆိုတာရှိတယ်အဲဒီက community post လေးတစ်ချက်နှိပ်ပြီးတော့အောင်နားလေးနည်းနည်းဆွဲသွားတဲ့အချိန်မှာဟိုဒီမှာ remove ဆိုတာလေးရှိလိမ့်မယ်အဲဒီက remove နှိပ်တတ်တာနဲ့ဒီမှာ Viber Telegram အကုန် link နေရှိလိမ့်မယ်အဲဒီက link နေရတဲ့ဝင်လာပြီးလို့ရှိရင်ကျွန်တော်ရဲ့ Viber Telegram link ကိုရောက်လိမ့်မယ်အခုခဏနေကျွန်တော်9နာရီခွဲဆိုတော့ဒါမနက်ခင်းပဲရှိသေးတယ်ဗီဒီယိုလို့တာပါဗောနော်အဲ့တော့9နာရီ45လောက်ဆိုကျွန်တော်ဒီနားလေးမှာဟို Telegram Viber join ရဆိုပြီးကျွန်တော် link လေးထပ်ပြီးတော့ချပေးလိုက်မယ်ပေါ့နော်အဲ့တော့အဲ့ဒီမှာလာ join ပြီးတော့ခဏနေ free ယူလို့ရတယ်ပေါက်ပေးတွေလည်းပေးတယ်ပေါက်ပေးဆိုရင်ပြာကျွန်တော်ပေါက်ပေးက9000ပဲယူတာ9000ဆိုတာကဟိုပေါက်ခဏလေးတခြားလေးပေးပြီးမှကျွန်တော်ခဏထုတ်တာများရပေါ့နော်အဲ့တော့အလကားလိုချင်တဲ့ free လိုချင်တဲ့သူတွေကလည်းလာယူလို့ရတယ်ကျွန်တော် free တွေပေးရတယ်အများကြီးပဲအရင်ဘက်ကဆိုကျွန်တော်တစ်ပတ်လုံး free ပေးတာပေါက်တာမှဘလို့ဟိုဟာကျွန်တော်ရဲ့ join ထားတဲ့လူတွေအကုန်လုံးသိလိမ့်မယ်ဟိုတစ်ပတ်လုံးမှကျွန်တော်ဒီမှာဆိုတော့မနက်ခင်းစာစပြီးရတပတ်ဟို4-6ခုကီးပေးတယ်ပြီးတော့မှ5-4ဟုတ်တကိန်တကိန်ထွက်တယ်ပြီးတော့ငါးလေးတုံညမှာဆိုလို့ရှိရင်လည်းကျွန်တော်ဒီမှာအကုန်လုံးအရင်တစ်ဘက်ကရှယ်ထွက်တာပြီးလို့ရှိရင်အခွေဆိုလဲ2-6ခုအခွေပေးတယ်3ရက်စာပေးတယ်4ခုထွက်တယ်ပြီးတော့2ဆက်ထွက်တယ်အဲဒီကအခွေရဟောဒီမှာကျွန်တော်တို့ဒီနေ့ထိဆက်ပေးပြီးတော့ကျွန်တော်ကအခွေဘယ်လိုပြော3ရက်စာပေးထားတာဖြစ်တဲ့အတွက်ဟောဒီမှာခုံခုံဆိုပြီးဆက်ထွက်တယ်ဇက်တိုက်ထွက်ခဲ့တဲ့ဟိုကဏ္ဍလေးတွေပေါ့ဒါ free ပေးထားတာကြီးများတယ်အဲ့တော့မိတ်ဆွေတို့က free ကဏ္ဍလေးလိုချင်လို့ရှိရင်ကျွန်တော်ရဲ့ Viber Telegram link လေးကိုယူပြီးတော့ဟို Viber Telegram မှာဝင်နှိပ်ပြီးတော့ live join ပြီးလို့ရပါတယ်ဒါကတော့ဒီနေ့ video ဒီလောက်ပါပဲကျွန်တော်ရဲ့ဖုန်းအားလည်း3ပဲကျန်တော့တယ်နောက်တဲ့ video မှာအောင်တဲ့တို့ပြန်လဲဆုံးလေးပါအောင်မယ်ဟို video လေးလည်းကျွန်တော်ဆက်လက်ပြီးတော့တင်ဆက်ပေးသွားအောင်မယ်ကြားထဲမှာအားလို့မတင်ပြတာကိုလည်းအားလုံးတောင်းပန်ပါရနော်ကြည့်အားလုံးပဲနောက်တဲ့ video မှာအောင်တဲ့တို့ပြန်လဲဆုံးလေးပါမယ်အားလုံးလည်းဒုတိယထိုးတိုင်းပေါက်ပြီးတော့ပေါက်တိုင်းလည်းမြတ်ကြပါစေဗျာ